မာရီယာမန်ဒလီနာသင်ကြိုင်ဂူအပြင်မှာငိုကြွေးနေတယ်။ဂူထဲငုံကြည့်တော့ဖြူစင်သောအဝတ်ကိုဝစ်စင်ထားတဲ့ကောင်းကင်တမန်နှစ်ပါးကိုတွေ့တယ်။ကောင်းကင်တမန်တို့မှာဘုရားသခင်ရဲ့တည်င်းစကားကိုကြေညာဖို့ဘုရားသခင်ရဲ့အလိုတော်ကိုဆောင်ရွက်ဖို့စေလွတ်ခြင်းခံရတာ။သူတို့ရဲ့ဖြူစင်တဲ့အဝတ်များကသူတို့သည်တန်ရှင်းရာဌာနဘုရားသခင်ရဲ့ရှေးမောက်မှာစေလွတ်ခြင်းခံရတာဖြစ်တဲ့ဆိုတာကိုပေါ်လွင်နေစေပါတယ်။ကောင်းကင်တမန်ကမေးတဲ့အခါယေရှုခရစ်တော်ကိုရှာနေတဲ့အကြောင်းပြန်ဖြေပါတယ်။ဂျမအီအရှင်သခင်ကိုထိုသူတို့ယူသွားကြပြီးဘယ်မှာထားကြလဲမသိဘူး။နောက်ပြန်လှည့်ကြည့်တော့လူတစ်ယောက်ကကောင်းကင်တမန်မေးတဲ့မေးခွန်းပဲထပ်မေးတယ်။အချင်းအမျိုးသမီးအဘဲကြောင့်ငိုကြွေးနေသည်မိတဲ့သူကိုသူမကဥယျင်ဆောင်လို့ထင်နေပေမဲ့သူဟာရှင်ပြန်ထမြောက်တော်မူသောယေရှုဖျားရှင်ကိုတော်တိုင်ဖြစ်နေပါတယ်ရှင်ပြန်ထမြောက်တော်မူသောကိုတော်ကိုရှာတာမရှိတဲ့နေရာမှာရှာတော့မတွေ့သလိုကိုတော်ရှင်ရှိနေတဲ့ဘက်ကိုဥတည်ခြင်းမရှိတဲ့အခါမှာအလွယ်တကူမှတ်မိဖို့အခက်အခဲဖြစ်ခဲ့ပါတယ်မျက်စီမှာလည်းမျက်ရည်များနဲ့ပြည့်ပြီးခေါင်းငုံ၍ငိုနေတာကြောင့်လည်းမမှတ်မိတာဖြစ်နိုင်တယ်။ပူပင်ကြီးမှုကအမြင်အာရုံကိုကွယ်ထားတယ်။ရှင်ပြန်ထမြောက်တော်မူသောကိုတော်သည်လူသေးတို့အားတင်းကြိုတဲ့အရက်မှမရှိဘူး။ပုပ်ပြက်ပျက်စီးတတ်တဲ့နေရာမှမရှိဘူး။ထိုအရက်မှသေခြင်းကိုအောင်နိုင်ပြီးဖြစ်ပါတယ်။ကိုတော်ရှင်ကသူမကိုနာမည်ခေါ်တဲ့အခါသူမကိုတော်ကိုမှတ်မိသွားတယ်။ကိုယ်တော်ရှင်ရဲ့ရှင်ပြန်ထမြောက်တော်မူခြင်းသည်သူတဦးတယောက်တည်းအတွက်မဟုတ်ဘူးဝေနေရတတဝါလူအပေါင်းတို့ဤကဲတင်ခြင်းအတွက်ကိုတော်ရှင်ရှင်ပြန်တော်မူတာဖြစ်ပါတယ်ကိုတော်ရှင်ကသူ့ရဲ့ရှင်ပြန်ထမြောက်တော်မူခြင်းအကြောင်းကိုသူမအားကြေညာခိုင်းတယ်သူမကလည်းကျွန်မသည်သခင်ဘုရားကိုပူးမြင်ခဲ့ရပြီလို့ဝမ်းမြောက်ဝမ်းသာစွာစ၍ကြေညာပါတော့တယ်တင်တို့အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေ